အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးရန်တိုင်းထွန်းရဲ့2023ခုနှစ်3လပိုင်းမတ်လအတွက်တလာတာပုံနာမီတင်ဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဆရာကြီးရန်တိုင်းထွန်းရဲ့ဒီဟောဆန်းကြီးကိုနားမစင်ပါကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မနေရသေးဘူးဆိုရင် screen နေပြီးအားပေးသွားကြပါနောက်တင်တဲ့ဟောဆန်းများအမြဲတမ်းနိုင်ရန်အတွက်လည်းကျွန်တော်တို့ရဲ့ channel လေးကို subscribe နေပြီးအားပေးသွားကြပါခင်ဗျာကျေးဇူးပြုပြီးလက်ရန် share လေးလည်းလုပ်ပေးသွားကြပါခင်ဗျာအားလုံးတော့ကျွန်တော်တို့ရဲ့ channel ကိုကြည့်ရှုအားပေးနေကြသူခမင်းရှင်ပြိဿပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းဥစွာပါဒမဆုမွန်တော်တောင်းပေးလိုက်ပါတယ်ခင်ဗျာအခုဆက်လက်ပြီးတော့ဆရာကြီးရန်တိုင်းထွန်းရဲ့2023ခုနှစ် Mass Lader Plata ဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာမင်္ဂလာပါဆရာကတော့ပုံနဲ့တော်ပြီးတဲ့ဆရာရနိုင်ထွန်းညောင်ကုံမြို့တော်ကဖြစ်ပါတယ်ဆရာရဲ့ဗေဒမင်းအပရိသတ်သမီးရှင်များခုနှစ်ရဲ့သားသမီးများအားလုံးကိုစိတ်နှပြကျမ်းမာချမ်းသာတော်မူကြပါစေလို့ပဏာမဆုမကောဆုတောင်းမြတ်တာပို့တာအပ်ပါတယ်မင်္ဂလာပါဆရာရဲ့ဗေဒမင်းသမီးရှင်များခင်ဗျာ2023ခုနှစ်မတ်လခုနှစ်ရဲ့သားသမီးများကန်ချာမာကန်စာတာဟော့စတယ်ကိုကျွန်တော်များပုံနဲ့တော်ပြီးတဲ့ဆရာရနိုင်ထွန်းမှမတ်လတရမမတ်လ31ရက်အတွင်းခုနှစ်ရဲ့သားသမီးများကန်ချာမာကန်စာတာကောင်းကောင်းဆူဆူတို့ကိုဆွေးနွေးဟောပြောပေးမယ့်အစီအစဉ်လေးဖြစ်ပါတယ်။ဆရာရဲ့ဒီဗီဒီယိုဖိုင်လေးကိုဒီလိုက်လေးကိုကြည့်ရှုအားပေးကြတဲ့မိတ်ဆွေများ like and share ပေးတဲ့မိတ်ဆွေများအားလုံးကိုလည်းအထူးကျေးဇူးတင်ပါတယ်။နော်လိုအပ်တာများနော် comment တို့မှာလည်းမှတ်ချက်များဝင်ရောက်ရေးသားပေးလို့ရနိုင်ပါတယ်ခင်ဗျာ။ like လေးလည်းအထူးပဲကျေးဇူးတင်ခြင်းလည်းရှိပါတယ်နော်။2023ခုနှစ်မတ်လရာသီကျုပ်ခွင့်ကျူစီနက်ခတ်တဲ့အရာဆိုလို့ရှိရင်တနင်္ဂနွေသားသမီးများတနင်္လာသားသမီးများအင်္ဂါသားသမီးများဗုဒ္ဓဟူသားသမီးများဇာတာပရိသားသမီးများတောက်ကြသားသမီးစနေသားသမီးခုနှစ်နှစ်ခုနှစ်နာတော့ခုနှစ်ရဲ့သားသမီးတို့ရဲ့ကံကြမ္မာကံစားတာပညာရေးကြာမာရေးစီးပွားရေးလူမှုရေးအိမ်နောင်ရေးအစီရေးအိမ်တွင်းရေးဃာနာအသီးသီးကိုဆရာအနေနဲ့အာဘနာပစိတ်မဆိုးတန်းပွန်ပွန်လင်းလင်းဆွေးနွေးဟောပြောပေးပါစေနော်ကောင်းကောင်းဆိုးဆိုးအကျိုးအကြောင်းသိရှိပြီးတော့မကောင်းတော့ဘေးဆိုးရန်ဆိုးအန်တယ်ဆိုးတွေတင်းဝစ်စေနိုင်စေဖို့ပေါ့နော်အခုတစ်ခါဆက်လက်တင်ဆက်ပေးမှာကတော့တနင်္ဂနွေသားသမီးများတဲ့ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာကျေးဇူးပြုပြီးတော့ဆက်လက်နားဆင်ပေးကြပါတနင်္ဂနွေသားသမီးများကန်ချာမှာကန်စာတာဆန်းဆက်တာအခိုက်မှာဆိုရင်အိမတ်တကန်ကောင်းခြင်းတို့ပိုင်ဆိုင်မဲ့လာလေတလာဖြစ်စိတ်ဒေါသထိမ့်ပေးရမယ်မတ်လ၁၀ရက်နောက်ပိုင်းမှာစတာကောင်းမယ်။၃ပုံ၃ပုံခန့်။မတ်လ၁ရက်ကနေမတ်လ၁၀ရက်အတွင်းကတော့စတာညနဲ့မတ်လ၁၇ရက်ကနေ31လားကုန်။ဟလာရက်20ရက်3ပတ်ကတော့တော်တော်လေးစတာကောင်းမယ်။ပထမ၁၀ရက်နော်ညနဲ့စတာလေးညနဲ့အတိုက်ခိုက်တဲ့ညတတ်တယ်။သားရီသမီးပရိပခဖြစ်တာနော်။သမီးအတွက်နဲ့စိတ်ချမ်းသာပြီးသားရီအတွက်နဲ့ပတ်သက်ပြီးစိတ်မချမ်းသာတာလူမွေးပရိပခပြဿနာကြုံတွေ့တာလေ။ရင်ဆိုင်ဖြစ်ရှင်းရပါစေဆိုပြီးစာတာမှာပေါ်ပြတယ်လုပ်ငန်းရဲ့အတိုက်ခိုက်တုန်းကပတ်သက်ပြီးကြုံတရတတ်တယ်တက်တနာပရိပခတို့ရင်ဆိုင်ဖြစ်ရှင်းရပါစေဆိုပြီးစာတာမှာပေါ်ပြနေပါတယ်အာမခံသက်သေးလိုက်လက်မှတ်ရေးထိုးပိုင်းနဲ့ပတ်သက်ပြီးတော့ဒီမတ်လ၁ရက်ကနေမတ်လ၁၀ရက်အတွင်းကတော့အထုတတိထားရမယ်ရောင်မဝယ်မကြုံရတတ်တယ်လုပ်ငန်းရဲ့ပရိပခပြဿနာရင်ဆိုင်ဖြစ်ရှင်းရပါစေဆိုပြီးစာတာမှာပေါ်ပြနေလို့ဇာရဲ့ဗီဒီယိုမှာအပရိသတ်သမီးရှင်များထက်ကတနည်းငယ်တွေသားသမီးအထုတ်ပြုဆိုင်ပေးရပါမယ်အဝါရောင်အဝဲအစနီးမြန်သောအနီးရောင်အဝဲအစအဝါနဲ့အနီးဝင်းနံသောတနင်းတွေနဲ့ရှောင်ကျင်ရမယ်ဝစ်စင်ကျင်မတ်လမှာကန်ချာမာကန်စာတာဆက်ဆက်တဲ့အခိုက်မှာဆိုရင်တောက်ကြသားသမီးဘုဒ္ဓဟူသားသမီးသဟစတာတင်းမြက်ချက်လုံးဝမရှိဘူးဘုဒ္ဓဟူနဲ့တောက်ကြရန်ကိုရှောင်ပေးရမယ်နောက်တစ်ခုဆရာစာတာဆက်ဆက်တာမှာဆိုလို့ရှိရင်အကျိုးပေးကိင္ကဏအဖြစ်စာတာဆက်ဆက်လိုက်တာနှစ်အစရှစ်အစုံရှစ်အစနှစ်အစုံဟာမတ်လမှာတနင်္ဂနွေသားသမီးများဟာတနင်္ဂနွေနေ့ဖသားသမီးများများအားလုံးအကျိုးပေးလိုက်မယ်ပိင္ကနံဖြစ်ပါတယ်။နောက်ကံကောင်းခြင်းဖြစ်စေမယ်ကံကောင်းလက်ကွင့်စေမယ်တနင်္ဂနွေသားသမီးများရဲ့မတ်လရည်ရည်ဟာဆက်လိတ်ဖို့တပုစိက္ကရပဲဖြစ်ဖြစ်ဖတ်ချန်းဆက်လိတ်ပဲဖြစ်ဖြစ်ဆက်လိတ်တော်လေးတလိတ်ဖဲဖြစ်စေဆက်လိတ်တပုတနည်းအားဖြင့်ဆက်လိတ်ကြိုင်နေတတ်သူတုံဆွဲသူဟလာနော်နိတ္တသူတို့ကိုဆက်လိတ်တပုလူပေးပါဟလာတုံလေးငါးလေးလူလဲရတယ်ဆက်လိုက်ဘူးတဘူးလူချင်းအဖြစ်အခဲခဲအနောက်အဆက်တီမလိုလားတဲ့ပြဿနာလုံးမှုကိစ္စရက်တွေအောင်းမြင်မယ်လုပ်ငန်းစီးပွားတွေအဆင်ပြေမယ်ကြော်ရှင်မှုဝမ်းသာမှုကောင်းကျိုးချေတုခံစားရမယ်နည်းနည်းလေးစိတ်ဆင်းရဲသောကလူမှုရေးပရိပခပြဿနာများတရေထားပေးဖို့ခရုစိုက်ပေးဖို့ဇာအနေနဲ့အထူးမြတ်တာရက်ခပြားစေစိတ်သွားတိုင်းကိုမပါဘူးဖြစ်နေတဲ့လူမှုရေးကိစ္စရက်တွေ
စီးပွားရေးအတိုက်ခိုက်တဲ့နဲ့ပတ်သက်ပြီးရင်ဆိုင်ဖြည့်ရှင်ရတတ်ပါတယ်လူငွေပြဿနာတွေကြုံတွေ့ပါစေဆိုပြီးဇာတာမှာဖော်ပြနေလို့ဂရုစိုက်ပေးဖို့ဆရာအနေနဲ့မြတ်တရားခံပါရစေနော်အခုတကားဆက်လက်နားဆင်ရမှာကတော့တနင်္လာသားနေ့အတွက်ဟောဇန်ကြီးပဲဖြစ်ပါခင်ဗျာအဲဆက်လက်ပြီးတော့ဆရာအနေနဲ့ဆွေးနွေးဖော်ပြပေးလို့တဲ့နေနံလေးတစ်ခုကတော့တနင်္လာသားသမီးများပဲဖြစ်ပါတယ်မင်္ဂလာပါဆရာရဲ့ဗေဒီမေထမေရှင်များခွန်ရဲ့သားသမီးများအားလုံးကိုစိတ်နှပြချမ်းသာချမ်းသာလို့တနင်္လာသားသမီးများကံချာမှာခန်းစားတော့ဟော့စတန်ကိုဆရာအနေနဲ့ဟောပြောပေးပါစေနော်ဆရာရဲ့ဒီလိုက်လေးကိုကြည့်ရှုအားပေးပြီး like and share comment ဝင်ရောက်ရေးပေးနေတဲ့နော်မိတ်ဆွေများအားလုံးအထူးပဲကျေးဇူးတင်ရှိပါတယ်မင်္ဂလာပါ2023ခုနှစ်မတ်လမှာတနင်္လာသားသမီးများဟာငွေကြေးကိစ္စရက်တွေအောင်မြင်မယ်လုပ်ငန်းစီးပွားရေးအဆင်ပြေမယ်အိမ်မှာကောင်းတော့မှတ်ရတတ်တယ်လုံးမူရေးပွမ်းလန်းတပင်ကိစ္စရက်တမှာညနေပန်းလာမယ်အာသွွန်ခွန်ဆိုင်ကိုညီဆောင်ရက်ဆင်မပေးရတတ်တယ်နောက်တနည်းအားဖြင့်အိမ်အောင်ရှင်များအတွက်မင်္ဂလာသတင်းကြားရတတ်တယ်သာသမီးနောက်ရတနာဝင်တတ်တယ်တနည်းအားဖြင့်အရှိမသိမမြတ်ဖြစ်တဲ့သူတွေအရှိကန်စားတာသိမြတ်မှန်အိမ်အောင်ရေးကန်နေကောင်းစားမယ်လုံငန်းကြီးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးအဆင်ပြေမယ်ကျမကြီးပိုင်းမှာဆိုလို့ရှိရင်အယိုးအဆင့်နဲ့ပတ်သက်တာကယူဆိုင်ပေးရမယ်အညောင်းညာအခက်ခဲနဲ့ပတ်သက်ပြီးတတိပြုရမယ်ဇာတာမှာဆက်ဆက်တာဆိုလို့ရှိရင်တနည်းလားသာသမီးဟာအင်္ဂါသားသမီးစနေသားသမီးရန်ကိုရှောင်ပေးရမယ်အဖြူရအဝယ်စားအစိမ်းရအဝယ်စားဝမ်းဆက်တော့ကိုမွေးနေ့တနင်္လာနေ့ဝစ်စင်ကျန်တရေပြုရမယ်ညောက်ဖက်ကိုညအိတ်ညနေခရီးညောက်အရက်ကိုသွာလာကြံကယူဆိုက်ရမယ်မလွဲတာမချောင်တာရင်တော့မှနေချင်းမြန်ဆောင်ရက်တာမျိုးဆောင်ရက်တဲ့နဲ့ညအိတ်ညနေခရီးသွာလာကြံတရေပြုပေးရမယ်ခင်မင်းတော်ရင်းနေတော့မိတ်ဆွေတနည်းအားဖြင့်နော်ယဟန်တန်ကဖာတီလာချက်ဆရာလေးတို့ကိုမတ်လတနင်္လာသားသမီးများဟာကံကောင်းခြင်းကံပွင့်ခြင်းလက်လာပါစိပဥ္စာရတ္တပေါ်ပေါက်စေလိုခြင်းအတွက်ညနေတော့ပတ်ဝါလေးတစ်ထည်လှူပေးပါเนาะတပတ်ပေါ့เนาะညနေတော့ပတ်ဝါတနည်းအားဖြင့်တံပိုးကြီးတာတို့တံပိုးနေတာတို့ဆိုလိုခြင်းမရှိဘူးကြီးကြီးသေးသေးညနေတော့ပတ်ဝါလေးမရှိစင်ရဲ့နှွဲပါသူဖာတိလာချက်ဆရာလေးတို့ကိုမပြတ်မပြတ်လှူပေးပါဒီလိုမပြတ်မပြတ်လှူပေးမယ်ဆိုရင်ကံကောင်းခြင်းဖြစ်မယ်ကုသိုလ်ကံလည်းကောင်းစေမယ်စိပွားစာတာလည်းတက်ရမယ်6အစာ8အစုံ8အစာ6အစုံ6ကဏ္ဍ8ကဏ္ဍတို့ဟာမတ်လမှာကောင်းကြိုပြုမယ်စီးပွားကံတို့ကောင်းစေမယ်အတိကတော့မျက်နှာမွန်းလက်တွေပွင့်လန်းပူစားတာရှိတယ်ပျော်ရှင်စရာပွင့်လန်းတပင်လိုမှုကိစ္စရက်တွေမှာလည်းပါဝင်ဆင်နွှဲပြီးတော့ပျော်ရှင်မှုတွေအပြေဝရရှိပါလိမ့်မယ်မင်္ဂလာပါအခုတစ်ခါဆက်လက်နားဆင်ရမှာကတော့အင်္ဂါသားမိနာတို့ဟောဆင်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးတော့ကြပါခင်ဗျာဆရာအနေနဲ့ဆက်လက်ပြီးတော့ဆွေးနွေးဟောပြောပေးမယ်2020တောင်ခုနေရမတ်လအင်္ဂါသားသမီးကံကြမှာကံစားတာမှာကြတော့ရာသီဂျိုစီနှက်ခတ်တယ်မှာတိလိုက်တဲ့အခိုက်မှာနည်းနည်းလေးကြူဆိုင်ရမယ်တန်ထဲနော်တနည်းအားဖြင့်လက်အစစ်တုံးနဲ့ထိကအနာတရားဖြစ်တတ်တယ်ရှေလက်သွေးထွက်တယုံအနာတရားများကြုံပါစေစားတာဖြစ်နေတယ်နောက်အလောတစဲအလောတကြီးဆောင်ရက်တဲ့ကိစ္စရမျိုးအောင်မြင်ခြင်းမရှိဘူးအိမ်ချမ်းနေရင်းနှီးမြုံနှံမှုအထုတတိထားရမယ်ရောင်းမဝယ်မှဖြစ်ရတတ်တဲ့လူလိန်လူညာခံရပါစေဆိုပြီးဇာတာမှာပေါ်ပြနေတယ်မတ်လ16ရက်နဲ့မတ်လ22မှာ5ရက်အတွင်းကတော့ရញ្ញန်းတယ်လုံးဝမကောင်းဘူးအစင်မပြေဘူးဒါကြောင့်ဂရုစိုက်ပေးဖို့ဆရာမြတ်တာရက်ခတ်တယ်ဇာတာအញ្ញန်းရက်ရှိတယ်မတ်လလာဝက်ကြောင့်ရင်လုံငန်းရေးအထုတတိထားမယ်မတ်လ1ရက်ကနေမတ်လ15ရက်အတွင်းကတော့လုံငန်းရေးပိုင်းအစင်ပြေတယ်မတ်လ16ရက်နဲ့25ရက်အတွင်းကတော့နန္နလေးငွေကြေးကိစ္စရက်တွေအာမခံတက်သေးလိုက်ရုံပြင်းကန္နာပိုင်းနေတဲ့ပတ်သက်ပြီးတတိထားရမယ်ရှေ့လက်အနာတရားသွေးထွက်သားရုပ်ဖြစ်တတ်တဲ့တန်ဆိုတန်ဆထိကအနာတရားရတာစိတ်ယုံစိတ်ခံတွားရောက်ကုသမှုခံယူရတာဒီကြုံတွေ့ရပါစေဆိုပြီးဇာတာမှာဖော်ပြနေတဲ့အတွက်ဂယူဆိုင်ပေးဖို့သတိထားပေးဖို့ဂျိုစီနက်ခတ်တို့အရဇာတာအညံ့ရက်ကလေးကိုအထုတွာလာလောက်ကိုင်းစီပါစတုံးတဲ့နေရာတွေမှာဂယူဆိုင်ပေးပါစာတော်ကုန်လုံးငန်းရေထွက်ကုန်ပစ္စည်းလုံးငန်းတွေရောင်းရေးဝယ်ရေးကိစ္စရက်တွေအဆင်ပြေပါမယ်နော်သတိထားပေးရမှာကတရီပြုတ်ပြရမှာတော့တန်င်းငွေသားသမီးကြာသားပရိသားသမီးတို့ ਨੇ သဟစတာသိမြတ်ဖို့အားနဲ့တက်ပါတယ်เนาะကိင္ကနအဖြင့်လေးအစကိုးအစုံကိုးအစလေးအစုံတို့အကျိုးပေးမယ်အနီယောင်နဲ့အနဲ့ယောင်ကာလာနှစ်ယောင်ကတော့အေငါနဲ့ဝစ်စံကျန်တိထားရမယ်အာမင်္ဂလာဝင်လာတက်တယ်မလိုလားအတက်ပြဿနာတွေကြုံရတက်တယ်အယောအစကိစ္စရက်တွေဖြစ်ရှင်းရပါသေးစတာဖြစ်နေတယ်နောက်သားသမီးတို့ ਨੇ ပတ်သက်ပြီးတော့ပူပင်တော့ကဖြစ်ရတတ်တဲ့သားသမီးနေထိုင်မှာကောင်းဖြစ်တာစေုံစေကံပြရတာတနည်းအားဖြင့်အင်္ဂါသားသမီးများရင်သွေးရတနာမွေးဖွားထားတဲ့မိခင်လောင်းနေဆိုလို့ရှိရင်မိခင်နေကပုံမူပြီးတတိထားမယ်လာသားနော်မွေးဖွားထားတဲ့ကလေးသူငယ်လေးတွေ
တလားတာနှစ်လားတာသုံးလားတာကလေးငယ်လေးတွေကိုဂယုဆိုင်ပေးပါလို့အင်္ဂါသမီးလေးတွေမိဖွားထားတဲ့သမီးရှင်တွေများဂယုဆိုင်ပေးဖို့အင်္ဂါသားသမီးရှင်များကိုဆရာတင်ရကနေမေတ္တာရက်ခံပါစေဟုတ်လားကလေးနဲ့ပတ်သက်ပြီးတော့စေယုံစေကကူတာရတာလေကြုံတွေ့ရတပါတယ်ဂယုဆိုင်ပေးဖို့တတိထားပေးဖို့ဆရာမေတ္တာရက်ခံပါစေကံကြမ္မာကံစားတာကံမှာမကောင်းတော့ဘေးဆိုးတွေအန္တရာယ်တို့ကင်းဝေးစေဖို့အတွက်ဆရာအနေနဲ့မေတ္တာရက်ခံလို့တာကတော့မရှိစင်ရန်နှမ်းပါသူခင်မီရင်းနေသူတနည်းအားဖြင့်လမ်းဆောင်လောက်ကဘူရာယုံဘတ်စကမတ်တိုင်းနောက်တောင်ရန်စားသုံးသူတဆုံတူတယောက်ကိုစွကျဲအင်းကြီးဖြူတစ်ထည်မတ်လာအင်္ဂါနေ့ကိုမပြတ်မကွက်တဆုံတူတော့ကလေးလူကြီးမရွေ့စွကျဲအင်းကြီးတစ်ထည်တေးချာချာပေးခံပြီးလှူဒန်းပေးပြီးပါဒါဆိုလို့ရှင်အညာနေအတိုက်ခတ်တွေအပြန်အဆိုင်နေရန်လိုတာတွေရန်မူတာစိတ်အနှောက်အယှက်ဖြစ်နေတာလုံးဝမသိမမြတ်အစင်တဲ့မပြေတဲ့ကိစ္စရက်တွေပြေလည်သွားမယ်ကုတုကံတို့ကောင်းပါမယ်လုပ်ငန်းစီးပွားတို့အဆင်ပြေမယ်ရုံရုံချစ်ချစ်လင်းလင်းနက်နက်နဲ့ဆရာအနေနဲ့ညွန်ကြားတာလေးကိုလိုင်းနာဆောင်ရပေးချင်အဖြစ်အခက်ခဲတွေပြေလည်မယ်လုပ်ငန်းစီးပွားတွေအဆင်ပြေမယ်ပျော်ရွှင်စရာတဲ့ကောင်းတွေလည်းကြားရမယ်ဝမ်းသာစရာလေးလည်းဖြစ်ပေါ်လာမယ်ကံလည်းထုမယ်လုပ်ငန်းလည်းအဆင်ပြေမယ်ငွေကြေးကိစ္စတွေနှောင့်နှေးနေတဲ့ကိစ္စရက်တွေလည်းအောင်မြင်ဖို့စတာရှိတယ်မတ်လာမှာကုတုကံတို့ထူကြတဲ့ဖြစ်စဉ်တွေနဲ့လာမယ်အလူအတန်းနဲ့လည်းလောပါလိမ့်မယ်နော်နန်းနယ်လေးကြားမာရေးပိုင်းကိုတော်တော်နဲ့ဂယုဆရမှာကပါရီသမီးတို့စေုံစေကကုသမှုတွေခံယူရတတ်တဲ့အခွင့်အခါလေးဖြစ်နေတာလေးကိုဂယုဆိုင်ပေးဖို့ကျွန်တော်များပုံနာတော်ပြင်းဆရာရနိုင်ထုံရကိုပြောတော့ကဒီညကနေမေတ္တာရက်ခံစကားလေးပြောချဟောပြောချက်လေးပြောပါရစေနော်မင်္ဂလာပါအင်္ဂါသားသမီးများအလုံးကိုစိတ်နှပြကြားမာချမ်းသာတော်မူကြပါစေခုတစ်ခါဆက်လက်နားဆင်ရမှာကတော့ဗုဒ္ဓသာသမီးများအတွက်ဟောဆန်ကြီးလေးဖြစ်ပါတယ်ခင်ဗျာဆက်အနေနဲ့ဆက်လက်ပြီးတော့ဆွေးနွေးဟောပြောပေးမယ်နှစ်ထောင်23ခုနှစ်မတ်လရဲ့ဗုဒ္ဓဟူသားသမီးကံကြမ္မာကံစာတာဟော့စတန်လေးကိုဟောပြောပေးပါစေမင်္ဂလာပါဂျိုစီနှစ်ခတ်တည်းအရာဗုဒ္ဓဟူသားသမီးကံကြမ္မာကံစာတာဆက်ဆက်တာမှာဆိုလို့ရှိရင်နည်းနည်းလေးညီကိုမန္တမမိသားစုအကြီးပရိပခကြုံတွေ့ရတတ်တယ်မန္တမသားချင်းတနည်းအားဖြင့်ညီမနဲ့ဖြစ်စုအကိုနဲ့ဖြစ်စုနော်ညီကိုချင်းဖြစ်စေနော်ပရိပခပြဿနာကြုံတွေ့ရတတ်တယ်အမုံခင်ငွေကြေးပြဿနာငွေကြေးအချင်းကဂယုဆိုင်ပေးရမယ်မတ်လ၅ရက်ကနေမတ်လ16ရက်အတွင်းစိတ်ရဝင်းကျင်ခန့်လုံးဝစာတာညံ့နေနော်တနည်းအားဖြင့်လုံငန်းကြီးပိုင်းနေကြမ်းကြမ်းစီးပွားရေးတွေနောက်နေနေတယ်တနည်းအားဖြင့်ကမောက်ကမားဖြစ်နေတယ်ပေါ့နော်အကြံစီတွေရည်ရွယ်ထားတာတွေတနည်းအားဖြင့်ဟာလာအိမ်ချမ်းပြေဝမ်းမဲတို့ကားဝမ်းမဲတို့အကြံစီတွေပြတ်ပြတ်သွားတာနှောင့်နှေးသွားတာကြမ်းကြမ်းလာလေးတွေဖြစ်ရတတ်တယ်နောက်ကြမ်းမကြီးမှာဆိုလို့ရှိရင်အစာရင်ဒုက္ခပေးတာရင်ကျက်ချောင်းဆိုးတာတွေအန်ဒီဒီကြုံတွေ့ရတတ်တယ်နော်ဒီစပိန်ဆိုင်ကကားယာဉ်တို့နဲ့ပတ်သက်တာအက်ဆစ်ဒန့်ထိခိုက်တာတိုက်ခိုက်မိတာအန်ဒီတို့ကိုဂယုဆိုင်ပေးဖို့ဆရာအနေနဲ့မြတ်တာရက်ခံပါရစေကြာတာပရိသတ်သမီးစနေသားသမီးနဲ့သဟာစာတာမဖြစ်တာစကားများတာယံဖြစ်တာတို့ကြုံတွေ့ရင်ဆိုင်ဖြစ်ရှင်းရတတ်လို့ဂယုဆိုင်ပေးဖို့တရေထားနိုင်စေဖို့လည်းဆရာအနေနဲ့ဒီနေ့ကနေမြတ်တာရက်ခံပါရစေအိမ်ောင်ကြီးမသိမမြတ်မပြေမလဲဖြစ်ရတတ်ပါတယ်တင်းမြန်နေတဲ့ချစ်ရှင်းမြတ်တာများနေတဲ့အိမ်တော်ကြီးတွေမှာနားလဲမှုစကားမှားတာအိမ်ပေါ်ကဆင်းသွားတာအိမ်တော်ကြီးမသိမမြတ်ဖြစ်တာနော်ဓာပေါင်းလာပြီးနောက်ပိုင်းမှာအိမ်တော်ကြီးနဲ့ပတ်သက်တဲ့စိုးရတဲ့အခြေအနေတွေရင်ဆိုင်ရတတ်တယ်တူတပါစကားကြောင့်တူတပါရဲ့အပြောဆိုတွေကြောင့်မနမသားချင်းကြောင့်ဆွေမျိုးသားချင်းကြောင့်မလိုလားအတဲ့နားလဲမှုလွဲမှားတာစိတ်ကတိကအောင်ဖြစ်ရတာအန္တရာယ်တို့ကြုံတွေ့ရင်ဆိုင်ဖြစ်ရှင်းရဖို့ကြုံတွေ့မှုတွေရှိတဲ့အတွက်စကားသံတရားမတင်မမတ်တာတွေအံ့ဩစရာတွေကြုံတွေ့လာနိုင်တဲ့အတွက်ဆရာအနေနဲ့ပုံမပြီးခယူဆိုင်ပြီးဦးဆရာဒီနေ့ကလည်းဘုဒ္ဓဟူသားသမီးများကိုမေတ္တာရက်ခံပါရစေနော်။နောက်ဆရာအနေနဲ့စာတာဆက်ဆက်တာမှာဆိုလို့ရှိရင်အကျိုးပေးကိန်းကဏ္ဍအဖြစ်တိအစ6အစုံ6အစတိအစုံကောင်းကျိုးပေးမယ်။အယောင်ကာလအဖြစ်အဖြူရောင်ပန်းနုရောင်တို့ကိုမွန်းနေ့ဘုဒ္ဓကုနေဝစ်စင်ချင်းတည်ပြုရပါလိမ့်မယ်နော်။တနည်းအားဖြင့်ကိုဝင်းဆယ်မိခင်လောင်းများတနည်းအားဖြင့်ဒီမိဖွားထားတဲ့ကလေးတုံငံများလာသားရွယ်ကလေးငယ်တို့ကိုနော်ပေါတာဘူးလှုပ်ပေးပါနော်ကလေးတုံးပေါတာတုံးမဟုတ်လူကြီးတုံးပေါတာဘူးပဲဖြစ်စေတန်ဖို့နည်းများဟုတ်တများမဟုတ်ပါပေါတာဘူးအခုဟုတ်တော့ခုနေ့မတ်လာထဲမှာရုံရုံကြည်ကြည်မပြတ်မကွက်လှူနိုင်ဖို့လှုပ်ပေးဖို့ကံပွင့်ခြင်းလက်ပွင့်ခြင်းလုပ်ငန်းစီးပွားဖြစ်မြောက်ဖို့အကြံစီတို့အောင်မြင်စေဖို့လုပ်ငန်းရေးပိုင်းနဲ့ပတ်သက်ပြီးကောင်းကျိုးကျေးဇူးများဖြစ်ပေါ်လာနိုင်မယ်ကောင်းကျိုးထူးတွေဖြစ်ပေါ်လာမယ်အခွင့်အခါကောင်းတွေဖြစ်ပေါ်လာမယ်ရုံရုံကြည်ကြည်လေးလေးနက်နက်နဲ့
လူပေးပါလို့ဗုဒ္ဓဟူသားသမီးများကိုမတ်လယတရားကံပွင့်လက်ပွင့်လေးဖြစ်စေတဲ့အတွက်ဆောင်ရွက်နိုင်စေဖို့ကျွန်တော်များပုံနဲ့တော်ဗီဒင်းဆရာရနာတော်ရန်ကုန်မြို့တော်မှာဣနိယာကနေအထူးမြတ်တာရက်ခံပါရစေနော်မင်္ဂလာပါဆရာရဲ့ဗီဒီမေထမင်းရှင်များဗုဒ္ဓဟူသားသမီးများကိုစိတ်နှပြကျမ်းမာချမ်းသာတော်မူကြပါစေလို့ကျွန်တော်များဒီနေရာကနေအထူးမြတ်တာရက်ခံပါရစေမင်္ဂလာပါအခုတခါနာဆင်ရမှာကတော့ကျွန်တော်မိသားမိများပြဟောဆရာကြီးပဲဖြစ်ပါလေခင်ဗျာဆက်လက်ပြီးတော့ဆရာအနေနဲ့ဆွေးနွေးဟောပြောပေးမယ့်နေနာလေးတစ်ခုကတော့ဇာတာပရိသတ်သမီးများပဲဖြစ်ပါလေမင်္ဂလာပါဇာတာပရိသတ်သမီးများခင်ဗျာဇာတာပရိသတ်သမီးကန်ချာမှာကန်စာတာဆန်းဆက်လိုက်တဲ့အခိုက်မှာဆိုရင်မတ်လမှာမတ်လ6ရက်9ရက်နောက်ပိုင်းမှာအမှုခင်းနေပေါ်ပေါက်တက်တယ်တောက်ခိုးခိုးခင်ရတာနော်ပစ္စည်းကြပြောက်တာရွှေထက်ငွေထက်ပစ္စည်းလူမွေးကိစ္စတတိထားပေးရမယ်တနည်းအားဖြင့်တဖက်မှာဆုံးချုံမှုရှိတယ်တဖက်မှာလည်းตาရည်နာရည်ရဲ့ရွာရည်တိမ်ကြောင်ဓမ္မယုံဆောက်လွတ်ပွင့်မှန်နေတဲ့နေရာတွေလမ်းတရရဲ့ရွာလူမှုရေးမြက်ထဲရွာထဲမြို့ထဲမှာကုသကားမှုတွေပါဝင်ဆင်နွှဲရတာပါဝင်လူထမ်းတာအာကျိုမှန်တက်လုံအားခွန်အားပွန်ကြီးဆောင်ရွက်ရတာတွေလည်းအကျိုးကျေးဇူးတွေဖြစ်ပေါ်လာတယ်အဓိကမတ်လ၈ရက်9ရက်နောက်ပိုင်းမှာအိမ်တွင်းရေးမိသားစုရေးမတည်မငြိမ်တာနားလည်မှုလွဲမလာတာပေါပေါက်တက်တယ်ဆိုတာလေးကိုဆရာဒီနေရာကနေမြတ်တာရက်ခံပါရစေနော်ပရိပခပြဿနာကြုံတွေ့ရတတ်တယ်ပေါ့ဗျာမိမိစိတ်သဘောထားမိမိစိတ်တန်းကြဆောင်ရွက်တာလေးတွေလက်မခံတာစိတ်အခမ်းမသိမ်းတာညှို့ညင်ခံရတာတတ်မိစားတို့လမ်းခွဲရတာစိတ်သဘောထားချင်းတိုက်ဆိုင်မှုမရှိတာအိမ်အောင်ရေးတို့မှာမတိမမျက်ဖြစ်ရတတ်တယ်အိမ်ဘဝထိခဏဆင်းသွားတာမရှိမငံဖြစ်တာစိတ်ထိခတ်ရတာတွေကြုံတွေ့ပါစေဆိုပြီးဇာတာပေါ်ပြနေတယ်ဂယုစိုက်ပေးဖို့ဆရာမြတ်တာရက်ခံပါရစေနော်နန်းနယ်လေးဆရာစားတာဆက်ဆက်တာခိုင်ရန်ရောင်ရွှေအိုရောင်နော်ဝတ်ဆက်များဂျာတာပရင်းနဲ့ဝစ်စင်တဲ့တရေပြုတ်ပေးရမယ်။နောက်အရှိရက်တို့ကိုခရီးထွက်ခွာတာသွားတာလာတာကယူဆိုင်ပြရမယ်ရေချောင်းခရီးဟာလားလေချောင်းခရီးရေချောင်းလေချောင်းရေချောင်းခရီးနဲ့ပတ်သက်တာလေချောင်းခရီးပြည်တွင်းပြည်ပတော့နဲ့ပတ်သက်တာငွေနဲ့ဂျာတာပရင်းတို့ကိုခရီးသွားလာခြင်းညအိညာနဲ့ဖြစ်စေနော်ပြည်တွင်းပြည်ပဖြစ်စေရေချောင်းခရီးလေချောင်းခရီးတို့ကိုချောင်းချင်းပေးပေးပါမွေးနေ့ကြာတာပလေးကလွယ်အစားနည်းရဆိုရင်တော့ရပါလေမွေးနေ့မွေးရတို့ကိုစိုက်စိုက်မြိုက်မြိုက်တိုက်တိုက်ဆိုင်တိုင်းသွားတာလာတာခရီးရှိထွက်ခွာတာတွေညအိညာနဲ့ခရီးထွက်ခွာမှုတွေချောင်းချင်းပေးပေးဖို့စနေနဲ့ဒေနီယာကလည်းမေတ္တာရက်ခံပါရစေမှတ်မျော်လင်ပန်းမထက်မဖတ်နဲ့အိမ်ချိန်မြေတိုက်ခန်းတိုက်တာအဆောက်အုံကိစ္စရက်တွေအောင်မြင်မယ်အိမ်ဆောက်ပစ္စည်းလုပ်ငန်းတန်ဖဲစေဝါတနည်းအားဖြင့်တနည်းအားဒီအထက်အလိုက်အကျိုးပေးမယ်ရှောင်းရွယ်ကိစ္စရက်တွေအကောင်ကျိုးထုတ်မယ်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စရက်တွေမှာလည်းအောင်မြင်မယ်ငွေကြေးကိစ္စရက်တွေတနည်းအားဖြင့်ရှင်းငါထားတာတွေရာတင်ရထားမယ်ကျွေးမီကိစ္စရက်တွေမှာမမျောလည်းပဲငွေကြေးကိစ္စရက်တွေအောင်မြင်မယ်နေနဲ့နေထဲမှာဒီမတ်လထဲမှာကြာတာပရိသတ်တို့များငွေကအကောင်ဆုံးစားတာရှင်နေအကောင်ကျိုးထုတ်မဲ့စားတာရှင်နေဖြစ်ပါလေမင်္ဂလာပါဆရာရဲ့ဖေဒီမေကြာတာပရိသတ်တို့များကန်ချာမှာကန်စားတာကံပွင့်လက်ပွင့်စေဖို့အတွက်ဖရာစေတီတို့တော့၎င်းတနည်းအားဖြင့်တန်ကြီးပြောလူပုဂ္ဂိုလ်တို့တော့၎င်းရှင်တံဘူးလူပေးပါနော်နေဦးပေါ့ကာလာရတီလည်းဖြစ်တဲ့အတွက်ဒီပါမယ်ခရာတို့ဘိုးဘွားရိတ်သားတို့ရေစီရေတာရေဘူးနော်တောက်ရေသားတို့လူပေးလို့ရနိုင်ပါတယ်ဒါဆိုလို့ရှင်ကံတို့လက်တို့လက်ပွင့်လက်မယ်လုပ်ငန်းစီးပွားရေးတို့လက်အဆင်ပြေမယ်အံ့ဩစရာကောင်းကျိုးကျေးဇူးတို့လည်းခံစားရပါလိမ့်မယ်မင်္ဂလာပါဆရာရဲ့ဗီဒီမင်းအပရိသတ်များနော် like share ပေးနေတဲ့ကြည့်ရှုအားပေးနေတဲ့ဆရာရဲ့ဗီဒီယိုအပရိသတ်များကိုအထူးကျေးဇူးတင်ရှိလဲရှိပါတယ်မင်္ဂလာပါဆရာရဲ့ဗီဒီယိုအပရိသတ်ခွန်ရဲ့သားသမီးများအားလုံးကိုစိတ်နှပြချမ်းသာချမ်းသာတော်မူကြပါစေနော်အခုတစ်ခါဆက်လက်နားဆင်ရမှာကတော့ကြာသားမိနာတို့ဟောတဲ့နေ့လေးဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ကြာနေနဲ့ဆက်လက်ပြီးတော့ဆွေးနွေးဟောပြောပေးလို့တဲ့နေနယ်လေးတစ်ခုကတော့မတ်လကန်ချာမှာကန်စာတာမှာတောက်ကြသားမိနာကန်ချာမှာပဲဖြစ်ပါတယ်မင်္ဂလာပါတောက်ကြသားသမီးများခင်ဗျာတောက်ကြသားသမီးများကန်ချာမှာကန်စာတာကျောစီနခတ်တဲ့ရတွက်ချက်စစ်စစ်တဲ့အခိုင်မှာဆိုလို့ရှိရင်နည်းနည်းလေးသတိပြုပေးရလိမ့်မယ်ဗျမိကြီးထင်ကြီးတို့နဲ့ပတ်သက်ပြီးနည်းနည်းအစင်မပြေတာလေးတွေကြုံတွေ့ရတတ်တယ်လက်စစ်နည်းနည်းအဖြစ်ကက်စမီနည်းနည်းအဖြစ်ဝါယာနည်းနည်းလေးအိမ်တွင်းရေးမှာကကြူးစိုက်ပေးပါထိခိုက်စရာလေးတွေကြုံရတတ်တယ်တနည်းအဖြစ်အယိုးအစစ်ကြိုက်တာတွေးတို့နဲ့ပတ်သက်တဲ့ပြဿနာတွေးတို့စီချိုသတိထားပေးရကြမိုင်းစာတာနည်းနည်းတောက်ကြသားသမီးဟာကန်စာတာအညာပိုင်းထက်မှဝင်နေပါတယ်နော်မတ်လဒီပြောမဲ့ဆိုလို့ရှင်73ရက်ဒီပထမ15ရက်နှစ်ပတ်အတင်းဟာဂျာမာကြီးစီးပွားလူမင်းအဆက်ဆက်အရာရာမှာတောက်ကြသားသမီးများတွေနဲ့ရှုပ်ရင်းချက်တွေပေါ်ပြနေတယ်စိတ်တန်းချောင်းအမြင်မှုမရတာစိတ်တွားတိုင်းကိုမပါတာတနည်းအားဖြင့်စိတ်ထိခိုက်စရာလေးတွေကြုံတွေ့တာตาอีนายยายยวายดุมุเยมีตาสุเยเนี่ยปัดตะปิปิดเตวีผ่านขันหาเสตนาส่อค้าขันหาผิดเส้นนี่จုံตวยตัดเลยไอ้หนองนี่ก็อเส้นปี่เลย
အဓိကကကြမ်းမိုင်းညနေစိပါရင်ငွေကြေးကိစ္စအစင်မှတ်ပြီးကျွေးမိတွေတင်တတ်တယ်တနည်းအားဖြင့်ရှိတယ်ဒီပြောမှစူဆောင်းပစ္စည်းတွေတောင်မှမမျော်လင့်ဘဲနဲ့ထွက်ခွာသွားတတ်ပါရွှေထံငွေထရအစငွေကြေးကိစ္စအစတနည်းအားဖြင့်လောင်ကစားနဲ့ပတ်သက်ပြီးအကျုံးမပြိုးခြင်းနဲ့အစကြုံပါစေဆိုပြီးစတာဖော်ပြနေတယ်တနည်းအားဖြင့်အနောက်ရခရီးမသွားကောင်းဘူးအဲမွေးနေ့တောက်ကြဆိုလို့ရှိရင်အထုမိမိတို့ဘာသာရေးတို့အလိုက်ကုသိုလ်ကောင်းမှုတို့လောက်ပြရမယ်လူမျိုးမချဘာသာမချเนาะတောင်ချသားသမီးများကန်နေနေတယ်เนาะပထမနှစ်ပတ်မကောက်ဘူးဆက်ကွန်၁၈ရက်၂၀နောက်ပိုင်းလာကုန်မတ်လ၃၁ရက်အတွင်းကျတော့ပြန်လည်ပြီးစတာကောင်းမလားမယ်လုပ်ငန်းစီးပွားတွေဖြစ်တော့မယ်ရောင်းကြီးဝယ်ကိစ္စရက်တွေအသည့်အသည့်ကောင်းကျိုးကျေးဇူးတွေဖြစ်ပေါ်လာနည်းနည်းလေးစိတ်ဒေါသတွေထိမ့်ပြရမယ်ပုံပွင့်လင်းလင်းပြောတတ်လို့လုံမုံခံရတတ်တယ်အစင်မပြေတာလေးတွေနည်းနည်းလေးကြုံတွေးပါသေးရင်ဆိုင်ဖြစ်ရှင်းရပါသေးဆိုပြီးစာတာမှာပေါ်ပြတယ်နည်းနည်းလေးအခိုက်ခံလေးရနည်းနည်းညံ့လို့ခယူးဆိုင်ပေးပါတနန်းလာသားသမီးစနေသားသမီးရန်ကိုနည်းနည်းရှောင်ရမယ်စိတ်တဘောတာတိုက်ဆိုင်မှုအာနဲ့တတ်ဒါလေးကိုဆရာအနေနဲ့အထုမြတ်တာရက်ခပြားစေเนาะဆရာအနေနဲ့စာတာဆက်ဆက်တာမှာဆိုလို့ရှိရင်ဒီစာတာချင်းဟာစာတော့ကုန်လုပ်ငန်းကိစ္စရက်တွေအောင်မြင်မယ်ခရီးသွားလာမှုလုပ်ငန်းတွေဟိုတယ်နဲ့ခရီးသွားလာရေးလုပ်ငန်းစီးပွားရေးကုန်စည်ပို့ဆောင်ရေးလုပ်ငန်းရက်တွေမှာအောင်မြင်မှုအကျိုးချိတ်တွေခံစားမယ်ပူတိုးကန်ရေးတွေကောက်မယ်ဒီမတ်လမှာကန်စာတာဂျိုစီနက်ခတ်တွေမကောင်းတဲ့ဘေးဆွအန်တဲ့ဒီကင်းဝင်းအောင်မိတ်ဆွေခင်မင်သူရင်းနေသူဆေးရမိဖလူပုဂ္ဂိုလ်တို့ကိုခောက်ဆွဲကြော်တစ်ဖွဲလုံပေးပါလို့ဇာလင်းနဲ့ဒီနေရာကလည်းမေတ္တာရက်ခပါရစေ။ဒါဆိုရင်ကံကောင်းခြင်းလည်းဖြစ်လာမယ်။အခိုက်ခတ်တွေဇာတာညံ့နေတာတွေမကောင်းတဲ့အဆိုးတွေထွက်ပါပါလိမ့်မယ်။ပူတိုးကံတို့လည်းကောက်မယ်။လုပ်ငန်းရေးတို့လည်းအဆင်ပြေမယ်။ပူတိုးကံလည်းကောက်မယ်။ငါအစဖွန်အစုံဖွန်အစငါအစုံတို့အကျိုးထွက်မယ်။ပူတိုးကံတို့ကောင်းကျိုးဖြစ်မယ်။လုပ်ငန်းရေးပိုင်းဆိုင်ရာတွေအပြောင်းအလဲတွေလာမယ်။ရှေ့လာရှေ့လာနောက်ပိုင်းနေမှာဆိုရင်ပုံမှုပြီးဇာတာအကောင့်ထက်မှာညင်တွေးနေပါလေ။ပူတိုးကံတို့ထူချာဖြစ်စင်နေလဲအောင်မြင်ပါအောင်ပဲနော်အိမ်တော်ရဲ့အစဉ်ပြေတယ်နန်းနယ်လေးပထမနှစ်ဖက်စီပွားရေးအကျက်တဲကြုံတွေ့ရတတ်တယ်တနည်းအားဖြင့်အရင်နေ့ကိစ္စရက်တွေချောင်းရေးဝယ်ကိစ္စရက်တွေချောင်းမဝယ်မဖြစ်တာတနည်းအားဖြင့်အကျိုးမြတ်မရှိတာအရင်တော့မှမနဲ့ပြန်ရှာရတာလေကြုံတွေ့ပါစေဆိုပြီးစာတာဖော်ပြနေတဲ့အတွက်အလောင်းကစားပိုင်းတဲ့ဖြစ်စေချောင်းရေးဝယ်ကိစ္စရက်တွေရင်းနှီးမြုံနှံမှုတွေစာချုပ်ချုပ်ဆိုလက်မှတ်ရေးထိုးတွေကိုဆရာအနေနဲ့အထုကယူဆိုင်ဖို့ဆရာမေတ္တာရက်ခံပါမင်္ဂလာပါကံကောင်းခြင်းကံပွင့်ခြင်းဖြစ်စေဖို့တောက်ကြသားသမီးများခောက်ဆွဲကြော်လေးကိုမပြတ်မကွက်တနည်းအားဖြင့်ပါတီလာရှင်တို့ဆရာလေးတို့တနည်းအားဖြင့်စုံလောင်းနာတို့တနည်းအားဖြင့်မရှိစင်းရနှမ်းပါတို့တနည်းအားဖြင့်တောင်းရန်တို့ဒဇုံတဦးတယောက်ကလေးသူငယ်ဒဇုံတဦးတယောက်ရဲ့လက်ဝက်ကိုခောက်ဆွဲကြော်ထုတ်လေးကိုမတ်လမိမိမွေးနေ့တောက်ကြနေမနက်ဖြစ်စေနေ့လယ်ဖြစ်စေညနေဖြစ်စေမပြတ်မကွက်လှုပ်ပေးပါဒီလိုလူချင်းအားဖြင့်ကံကောင်းမှလက်လက်ပွင့်ရမယ်စီပါစာတာလည်းကောင်းမယ်။ရောင်းရွေးဝယ်ရေးကိစ္စရက်တည်းလည်းအောင်မြင်မယ်။တနည်းအားဖြင့်ပျော်ရွှင်စရာသတင်းစကားတွေကြားရတာ၊ဝမ်းသာစရာသတင်းကောင်းတွေဖြစ်မယ်။ကောင်းကျိုးထူးခြားတယ်။ထူးခြားဖြစ်စင်တယ်။ကောင်းကျိုးထူးတယ်လေ။ပေါပေါလာပါလိမ့်မယ်။ရုံရုံချင်ချင်လေးတော့ဆောင်ရွက်ပေးပေးဖို့စာလေးနဲ့မေတ္တာရက်ခံပါရစေ။မင်္ဂလာပါ။အခုတစ်ခါဆက်လက်နားဆင်ရမှာကတော့စတေတောင်းကြီးနာအတွက်ဟောင်းစံကြီးပဲဖြစ်ပါခင်ဗျာ။ဆက်လက်နားဆင်ပြီးတော့ကြပါဦးခင်ဗျာ။မင်္ဂလာပါ။ဆရာရဲ့ဒီ2020နဲ့တုံးခွနဲ့မတ်လခုနှစ်သားသမီးကန်ချာမကန်စာတာဟော့စတယ်လေးကိုကြီးစုအားပေးပြီးတော့ဘာအရှက်ပေးနေတဲ့ပေးနေမယ့်အပရိသတ်ထမင်းရှင်များအထူးကျေးဇူးတင်ပါတယ်ဆရာအနေနဲ့ဆက်လက်ဟောပြောပေးမှာကတော့စနေသားသမီးကန်ချာမကန်စာတာဟော့စတယ်လေးပဲဖြစ်ပါတယ်เนาะမင်္ဂလာပါစနေသားသမီးကန်ချာမကန်စာတာဆက်ဆက်လိုက်ကြတော့2023ခုနှစ်မတ်လမှာမမျော်လင့်ဘက်မတင်မဖက်နဲ့ပြည်ပခေးစင်ထွက်ခွာရတာပြည်ပကန်ချမကန်ထူတာပြည်တွင်းမှာတကူကြီးဖရခုမျော်ရတာဖရဖုအထုမမျော်လည်းပတ်မတ်တမဖက်နဲ့ဖူးမျော်ရပါစေစာတာပေါ်ပြနေတယ်လားပြီကျော်တရက်နောက်ပိုင်းတပေါင်းလားပြီကျော်တရက်နောက်ပိုင်းမတ်လ9ရက်10ရက်နောက်ပိုင်းမတ်လ9ရက်နောက်ပိုင်းမှာဆိုရင်ဖရဖုခရီးစင်နေထူးချမယ်နည်းနည်းလေးအိမ်တော်ကြီးအတိမမြဖြစ်ရတတ်ပါတယ်နားလည်းမှုလွဲမာတာတနည်းအားဖြင့်တဦးကိုတဦးရိုက်တာနှက်တာတွေဖြစ်တတ်တယ်ထိုကြိတ်တာလေးနေနော်ဒီကြောင့်မဆလို့ရှင်မပြည့်မလဲတွေဖြစ်ရတတ်တယ်ကျွေးမိကိစ္စတနည်းအားဖြင့်ငွေချေးရေးအရှိငါကိစ္စဆိုင်ရမယ်ကိစ္စရက်တွေပေးရမယ်ကိစ္စရက်တွေရရမယ်ကိစ္စရက်တွေနဲ့ပတ်သက်ပြီးတော့အိမ်ောင်ရေးမှာနည်းနည်းလေးကမောက်ကမဖြစ်ရတတ်လို့ခရူးဆိုင်ပေးဖို့ဆရာအနေနဲ့မေတ္တာရက်ခံပါစေနောက်တစ်ခုကဂျာမိုင်းစာတာနဲ့ညံတတ်ပါလေဂျာမိုင်းစာတာခါကြိုက်တာခေါအောင်ခေါင်းခဲတာဦးကောင်းနဲ့ပတ်သက်တာနားမျက်စိတို့နဲ့ပတ်သက်ပြီးတော့စေုံစေကကုသမှုခံယူရတတ်တယ်။နောက်မမျော်လင့်ဖက်မတင်မဖက်နဲ့ဒီမတ်လ20ရက်ကျော်ဖစာတာရှင်နဲ့ဖွဲ့စိတ်ခံဝင်ရတတ်တယ်။အဲ့ဒါတော့စာတာလေးနဲ့ဝင်နေရှင်နဲ့ကြိုးဆိုင်ပြီးဆက်မြတ်တာရက်ခပြားစေ
จาดาบริทาตมีต้องจาดาตมีดูเนี่ยตาหาสัตตามติมันเนี่ยพิยาตัดจาดาบริต้องจาดูเนี่ยสกามยาลายันเชตารีจงยาตัดเอพิยาอเวสะเนาะอพิยาวันสะอวายาวันสะวิสันเจมวินิสันเนี่ยกูช่างเจมไปไปมาเนาะตอนนี้เป็นอาดูบาเนเอมินิเตเอเนาะวินิสันเนี่ยดูกูตัวลาเจมกูสายามะกันเนยมีบาเลยเนาะอุตุกันอาทุเมตะกูจีพยาเราพุ่มยาเลยเองเราอิสิมาเปบุมวยจีนะปัตตพิสัตตานี่เนาะชาวยี่วัยกิสายะติกามัสลาคาสิบวายไปอานะสิบวายออมยมุเนพยาปุพุตุกันทุเมตะเนียเพเอจามายิกะยูไซไปอ่ะสึกตันจะสึกติ่นไดออมยมุยาชิโบเนเดละไสละไสละริมาเราอเปียงเลละเลยเนาะตะกูกะส่งเนยงมาซอยิงမြန်မာနေတိလကူသွားမယ်မြန်မာလာမယ့်နေတိကတော့စနေသားသမီးရဲ့အတွက်အိမတာကန်ထူမအောင်လေဒီအခုလက်ရှိမှာကန်နေနေတဲ့လက်ရှိမတ်လာလေးကိုသိခံပေးပေးဖို့ဆရာလေးနဲ့မြေတာရက်ခံဗျာစေဟိုဘလာတွေမှာတော့တော်တော်ကိုအပြောင်းလဲလာမှာကိုကြိုတင်တွက်ဆထားပါမယ်အခုဆိုတော့ရှင်ဆရာလေးနဲ့ဇာတာဆက်ဆက်တဲ့အခိုက်မှာဆိုရင်နည်းနည်းလေးနားမျက်စိသွားတို့ကိုခယူးဆိုင်ပေးရမယ်နောက်စိတ်လောကိုတော့မလို့နည်းနည်းလေးအလောတစင်မလို့ဖို့ခယူးဆိုင်ပေးရမယ်အဲအယောင်မအဝယ်မှာဖြစ်ရတတ်တယ်အင်ချန်နေတိုက်ခန်းတနည်းအားဖြင့်ရွှေထန်ငွေထန်ပစ္စည်းကြောင်ရေးဝရကိစ္စရတ်တော်ကိုသတိထားပေးဖို့ဆရာမေတ္တာရက်ခံတယ်။၃အစ၉အစ၉အစ၃အစ၃ကဏ္ဍ၉ကဏ္ဍချင်းနဲ့အကျိုးပေးမယ်။ကုသိုလ်ကံတို့ထူကြမယ်။ဒီမတ်လမှာကံကောင်းခြင်းဂျိုစီဂျိုနက်ခတ်တွေမကောင်းတဲ့အန်ဒီရီတွေကင်းစင်ဝေးစေဖို့အတွက်ဖရားစေတီတနည်းအားဖြင့်မိသားစုတနည်းအားဖြင့်ခင်မင်းရင်းနှီးတဲ့မိတ်ဆွေတနည်းအားဖြင့်တောင်ရန်စားတောက်သူနော်တစုံတဦးတော့ကိုဇလုံးစတီးဇလုံးဖြစ်ဖြစ်ပလတ်စတစ်ဇလုံးဖြစ်ဖြစ်စတီးဇလုံးကတော့အကောင်ဆုံးတင်ရတဲ့ခိုင်မြဲအကျိုးထုတ်မယ်စတိစလုံးတစ်လုံးလှုပ်ပေးပါတနည်းအားဖြင့်ဘုရားစေတီသာမဏေဓမ္မယုံတနည်းအားဖြင့်ရက်ရွာတနည်းအားဖြင့်ဒီမိသားစုဝင်တစုံတစ်ဦးတစ်ယောက်နော်လမ်းဆောင်လောက်ခွားတနည်းအားဖြင့်ဈေးဘူရာယုံပအောင်ဝင်ကျင်တစုံတစ်ဦးတစ်ယောက်ရဲ့လက်ဝက်လှုပ်ပေးလို့လည်းရတယ်ဆုံးပစ်ခဲလို့လည်းရတယ်ညီသူပဲယူစီလှုပ်ပေးပါကုသိုလ်ကံတို့ထုတ်မယ်လုံငန်းရေးပိုင်းတို့အဆင့်ပြင်မယ်နည်းနည်းလေးနေအိမ်မှာအပြည့်အစည်တွေရှိရင်ဆုံးပြပေးရမယ်နောက်တစ်ခုကတာမူးကြီးပစ္စည်းပြောက်ချတတ်တဲ့အတွက်ဂယုဆိုင်ပေးဖို့ကျွန်တော်များပုံနဲ့တော်ဖေးနဲ့ဆရာကြနာတို့အိယာကလည်းမြတ်တာရက်ခံပြားစေမင်္ဂလာပါဆရာရဲ့ဖေးလေးမအပရိသတ်များခွန်ရသားများအားလုံးကိုစိတ်နှပြကြမှာချမ်းသာတော်မူကြပါစေ2023ခုနှစ်မတ်လတလလုံးလုံးမှာမိမိတို့မွန်းနံတို့အလိုက်တနင်္ဂနွေသားသမီးများမတ်လတနင်္ဂနွေနေ့တနေ့တရရက်မှာဆက်လိတ်လူပေးပါဆက်လိတ်တဘူးပေါ့နော်တနည်းအားဖြင့်တလိတ်ဖြစ်စေအမဲချင်းဖြစ်စေလူပေးပါမပြတ်မကွာတန်ပွင့်လပ်ပွင့်လုပ်ငန်းစီမံဖြစ်အောင်တနင်္လာသားသမီးများညနေတော့ပါပါလူသားပေးပေးပါတာမကူကြည့်သည်နဲ့သည်ဥတီမရှိအတူအရှိမလို့ညနေတော့ပါပါလူပေးပါအင်္ဂါသားသမီးများစွတ်ကြေဖြူတထဲမပြတ်မကွက်အင်္ဂါနေ့ဒီမတ်လာထဲမှာရုံရုံကြည်ကြည်မတ်လာတရက်ကနေ31ရက်အတွင်းပေါ့နော်လူပေးပါနော်ဘုတော်ဟူသားသမီးများတနည်းအားဖြင့်ကလေးသုံးငယ်လူကြီးနော်သင်လေးရောက်တော့ပေါ်တာဘူးလေးတခုလူပေးပါလို့ဆရာမြတ်တာရက်ခံပြားစေနော်သာသာပရိသာသမီးများဘုရားစေတီဇောင်းတန်းတနည်းအားဖြင့်ဒီကလေးသုံးငယ်တကြီးရွယ်အိုတို့ကိုရေတံဖို့လူပိပါလန်ခရီးသွားရင်လည်းဖြစ်စေနေခင်းနေလည်းညနေနော်ကြုံနေတလို့ဟလာတနည်းအားဖြင့်မိဘမဲခရဘုပ္ပရိတ်သာတို့ရေကူးတို့တူတာရေစီရေတံလူချင်းပေါ့နော်ဆောင်ရွက်ပေးပေးပါနောက်ဒီတောက်ကြသာသမီးများတန်ကြမှာကန်စာတာလေးတွေမှာဂျိုစီနက်ခပိုင်းနာပတ်သက်ပြီးအညာလေးတွေပြပြအောင်မတ်လာထက်မှာမရှိစင်ရဲ့နှဲပါသူဖြစ်စေဖာတီလာချေဆရာလေးတို့ဖြစ်စေတန်ဃာတော်တို့ကိုဖြစ်စေခောက်ဆွဲကြော်တပွဲခောက်ဆွဲကြော်ထုတ်လှုပ်ပေးပါလို့ကျွန်တော်များဒီနေ့ကနေမြတ်တော်ရက်ခံပါရစေစနေသားသမီးများစတိစလုံးတစ်လုံးလှုပ်ပေးပါအားလုံးကတော့မတ်လတရက်ကနေမတ်လ31ရက်နေ့မိမိတို့မွေးနေ့နေ့နော်တနင်္ဂနွေသားသမီးတနင်္ဂနွေနေ့နော်ဒီတောက်ကြသားသမီးတောက်ကြနေ့စနေသားသမီးဟာစနေနေ့နေနံတို့အလိုက်မပြတ်မကွက်လှုပ်ပေးခြင်းအားဖြင့်ကံကောင်းခြင်းလက်ပွင့်ခြင်းလုပ်ငန်းစီးပွားရပ်တို့တိုးတက်အောင်မြင်နိုင်ကြပါစေလို့ဆုမောကံဆိုတော့မြတ်တာပို့တာရင်ကျွန်တော်များပုံနဲ့တော်ပြီးရင်ဆရာနိုင်ထွင်းရင်ခံချာမကန်စာတာဆွေးမြဟောပြောတဲ့နေရလိပ်စာဟောကန်လေးကတော့ရောင်ကုန်ပါကေတာကြောက်တိုင်းကပီတာစီးတီမာကတ်ကြီးရဲ့ဘေး ACT နာတိုက်နံပါတ်200ကိုမြင်းကြီးထဗမာကြီးရက်ွက်ဓာတ်ပုံမျိုးနဲ့ရောင်ကုန်တိုင်းဒေသကြီးပဲဖြစ်ပါတယ်ဆရာရဲ့ဗီဒီယိုအပရိသတ်များတနည်းအားဖြင့် online ပေါ်ဝါဖြစ်စေဆရာရဲ့ဖုန်းနံပါတ်တွေဖြစ်တဲ့39 3939 4
ตองยาโกคงงาลงช่องเนี่ยติงงาโทษแทนได้ยัดสัตว์มีเมียนายบาร์เลยไปพามาเซนจารุอะไรเสียยัดที่พี่แม่สโลชินเสียอินเอาอยู่ดีมีเมียลูราชินเสียแทนได้ยัดพงนัทตาลกาไปพามาเซนจารุอันนี้ตาลกาเสียกูสัตว์มีเมียนายบาร์เลยเสียยัดที่ไหนกูจีชูอาเป็นเนี่ยเดี๋ยวนี้ไม่ปฏิบัติคนยังตัดมีอาลงกูเซ็งเนี่ยจะมาทำตัวมุชาวาสีลูกสมุกังสุตามีตาปูตายเนี่ยนัทท้องนัทสัตว์ต้องคนเนี่ยมาสละกันจามากันสัตว์ฮอสนาไลน์ลุงทูจิงกู อินยามาเป้ตะขัดตะนาจะน่าพิอาศีมิงลาบามติน้ำมาเลยรามยามติน้ำมาเลยรามมาเชื่อมมาเล็บเชิดอาศีเสียยาพงศ์ได้ยัดสัตว์ปีปีบ้าตงยาโกเลี้ยงอารมณ์ตงยาเลี้ยงคงตงยาโกคงอารมณ์ชาวเนติงอารมณ์ทั้งจะที่อันเนปัตตาสาวยันสาวยันเนปัตตาตีลูราศีเสียพิจารปีปีบาร์เลยมิงลาบา เราเรียนไม่ได้การเชนิดนี้ใช่ไหมครับเนี่ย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 เราเรียนไม
dhadu dhadu Aro jara miya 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 Viro muya bhagolo dhadu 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 Aro jara miya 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 Viro muya bhagolo dhadu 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 Amiya jari bhi aro kushin dhapa jama jari chanda jari kija Vadiro aniya kate bhi kate kini ya Vadiro Saitwara ingo bhalu ya sana bhiwa na ya Vadiro